န်ရသဝင်ဆက်လက်နေကလူစွမ်းကောင်းကြီးကိုပြောင်းဝီရေမဟုစားရဲ့မြတ်တာတရားသစ္စာများကတည်လိမ့်မယ်ထင်တယ်သူတို့သိသိချင်းသာမဖြစ်နိုင်ပါဘူးမလူသူတွေကုန်းစကားဖြစ်မယ်ချစ်သူကိုယုံစားမိလေတဲ့ကွင်းတရားရည်တမုံမဟုစားလားဆက်ခရင်သူအားလျှော့မယ်စူကားရဲ့ယောက်ျားကလေးတွေထားလို့သူပြောတယ်အကံရသဝင်ဆက်လက်နေကလူစွမ်းကောင်းကြီးကိုပြောင်းဝီရဲ့မဟုစားရဲ့မြတ်တာတရားသမီးအားကတည်လိမ့်မယ်ထင်တယ်သူတို့သိသိချင်းသာမဖြစ်နိုင်ပါဘူးမလူသူတွေကုန်းစကားဖြစ်မယ်ချစ်သူကိုယုံစားမိလေတဲ့ကွင်းတရားရည်တမုံမဟုစားလားဆက်ခရင်သူအားလျှော့မယ်စူကားရဲ့ယောက်ျားကလေးတွေထားလို့သူပြောတယ်မိမာလေးရဲ့မူသားစကားကြီးယုံစားမိတဲ့မဟုစားရဲ့ဝင်းတရားရင်တမုတ်ဘူပြဝီကိုသူဆက်ပါတယ်ရက်ဆက်လိုက်တာဦးသားရဲ့စိတ်ငါလိုက်တာမယုံနိုင်နဲ့ပြီးစီချင်းမိစင်ညူမာတော့ပြီးပြပါမယ်ချစ်သူရဲ့နေပြတဲ့ကွန်တရာရေတမုန်နဲ့ငါနှုတ်ဆက်ခဲ့တယ်ချစ်သူရဲ့ဖြစ်ဆိုကြည်ကမဥစားမဲရင်အသေးကြီးကြည်ခွင့်ရတယ်မိဘရင်းရဲ့မူသားစကားကြောင့်သူမခဲ့တာဆိုတာရဲ့ကွင်းတရားရေတမုတ်တွေဖြင်းရှင်းချက်လေးပြင်းမိမယ်မချနိုင်နဲ့ဖြစ်သူတွေရှင်နဲ့မဖြေတာရင်ခွင်းနာချလူပြီးရှာတယ်ကိုပြဝင်းနဲ့မအူသာရှင်နာစရာဇလန်းမတန်းလေးကလွန်စရာပါပဲကွေသဝင်ဆက်လက်နေကလူစွမ်းကောင်းကြီးကိုပြောင်းဝီရေမဟုစားရဲ့မြတ်တာတရားသစ္စာများကတည်လိမ့်မယ်ထင်တယ်သူတို့သိသိချင်းသာမဖြစ်နိုင်ပါဘူးမလူသူတွေကုန်းစကားဖြစ်မယ်ချစ်သူကိုယုံစားမိလေတဲ့ကွင်းတရားရည်တမုတ်မဟုစားလားဆက်ခရင်သူအားလျှော့မယ်စူကားရဲ့ယောက်ျားကလေးတွေထားလို့သူပြောတယ်မိဘလေးရဲ့မူသားစကားကြီးယုံစားမိတဲ့မဟုစားရဲ့ဝင်းတရားရည်တမုတ်ဘူပြဝီကိုသူဆက်ပါတယ်ရက်ဆက်လိုက်တာဦးသားရဲ့စ
sing nga lai da ma yau nai ne ti si ji mi si nyu ma ro ti pya ba me chit tu ye mi pi de kun ti ya ye ta mou ne nga nu sa khe de ဆိုကြည်ကမဥစားမယ်ရင်သေးကြီးကွင်းရတယ်မိပါရည်ရဲ့မူသားစကားအကြောင်းသူမခဲ့တာဆိုရရင်ခွင့်တရားကြီးတမုတ်တွေ့ဖြင်းရှင်းချက်လေးပေးခြင်းမိမယ်မချနိုင်တဲ့ချစ်သူတို့ထွက်ရင်းနဲ့မပြေတာရင်ခွင့်နာချလို့ပြရှာတယ် ဝိနေမအူသာရှင်းနာစရာဇလံမတန်လေးကလွန်စရာပါပဲကွယ်